မင်္ဂလာပါရှင်ခု2016ရဲ့ပထမအဆုံးလပိုင်းဆိုတော့ညီမတို့တို့များများဒီ New Year Resolution တွေချခဲ့တာတွေကိုအဲ့ဒါတွေကိုလုပ်နေကြတယ်နော်အဲ့ New Year Resolution တွေထဲမှာ popular အဖြစ်ဆုံးကဒီငါရဲ့ခန္ဓာကိုယ်ဝအောင်လုပ်မယ်ဒါမှမဟုတ်ဝနေတဲ့လူဆိုရင်ပင်အောင်လုပ်မယ်ပေါင်သေးအောင်လုပ်မယ်အဲ့လိုမျိုး body နဲ့ပတ်သက်တဲ့ issue တွေပေါ့အဲ့လိုမျိုးတွေကိုလုပ်ကြတာများတယ်အဲ့လိုမျိုး New Year Resolution ကိုထားပြီးတော့ငါရအောင်မရရအောင်လုပ်မယ်ဆိုတဲ့အဲ့ဒီစိတ်ရှိတာတော့ကောင်းတယ်ဒါပေမဲ့အဲ့ဒီကိုယ့်ရဲ့ခန္ဓာကိုယ်ပြောင်းလဲဖို့လိုအပ်တယ်ဆိုတဲ့အဲ့ဒီခံယူချက်ပေါ့အဲ့ဒီခံယူချက်တွေကငါရဲ့ခန္ဓာကိုယ်မကြိုက်ဘူးဒီနေရာမလာဘူးဆိုတဲ့အဲ့ negative thoughts တွေဖြစ်လာအောင်လို့ negative influence လည်းဖြစ်စေနော်ညီမတို့အဲ့ကြအဲ့ဒါကိုနည်းနည်းလေးသတိထားမင်းတွေ့ဦးတဲ့ဒီဆွဲဆောင်မှုရှိတယ်အောင်မြင်မှုရှိတယ်ဆိုတဲ့လူတွေသူတို့တွေကသူတို့ခန္ဓာကိုယ်ဘယ်လိုပဲဖြစ်နေနေအဲ့ရှိတဲ့ခန္ဓာကိုယ်နဲ့ယုံကြည်မှုအပြည့်နဲ့နေရကြတယ်အဲ့တော့အဲ့လိုမျိုးယုံကြည်မှုရှိတဲ့သူတယောက်နေနဲ့နေရအောင်လို့ကကိုယ့်ရဲ့ရှိတဲ့ခန္ဓာကိုယ်ဘယ်လိုချစ်မြတ်နိုးအောင်နေရမလဲအဲ့ဒီခန္ဓာကိုယ်အဲ့လိုမျိုးချစ်မြတ်နိုးပြီးတော့ယူဆိုင်တဲ့ဘုရားဘာလို့အရေးကြီးလဲအဲ့ဒါတွေအားလုံးကိုမင်းကဒီဗီဒီယိုမှာညီမတို့ပြောပြချင်ပါတယ်ရှင်ကိုခန္ဓာကိုယ်အရှိကိုအရှိတိုင်းချစ်တတ်အောင်ဆိုတဲ့နေရာမှာခန္ဓာကိုယ်ကကျန်းမာရေးထိခိုက်လောက်အောင်ပိန်လုံးနေတယ်ဒါမှမဟုတ်ဝါလုံးနေတယ်အဲ့ဒါဆိုရင်တော့ဟာမမေဟန်ပြောတယ်အရှိကိုအရှိတိုင်းချစ်ဖို့လိုတယ်ဘာလို့ဖို့မလိုဘူးဆိုပြီးတော့ဒီတိုင်းပြစ်ထားဖို့ပြောတာမဟုတ်ဘူးနော်ကိုယ့်ရဲ့ခန္ဓာကိုယ်ပြောင်းချင်လာတယ်ဝိတ်တက်ချင်တယ်ဝိတ်ကျချင်တယ်အဲ့ဒါဆိုရင်တော့အရင်ဆုံးလိုအပ်မှာဘာဖြစ်လို့ပြောင်းချင်တာလဲအဲ့ဒါကိုညီမတို့စမ်းစစ်ကြည့်ဖို့လိုတယ်ကိုကကျန်းမာရေးကြောင့်မို့ပြောင်းချင်တာလားကိုလှုပ်ရှားတဲ့အချိန်မှာ active မဖြစ်ဘူးနည်းလေးလှုပ်ရှားရတယ်မောလာတယ်ဒါမှမဟုတ်အားနည်းနာမှုပုံစံမျိုးဖြစ်လို့အဲ့ဒါမျိုးကြောင့်မို့ weight တက်ချင်တာလား weight ကျချင်တာလားအဲ့ဒီ reason ကိုသိအောင်လို့အဲ့လိုမှမဟုတ်ဘူးဒီခန္ဓာကိုယ်ပြောင်းချင်တဲ့ညီမရဲ့ reason ကဟာတငယ်ချင်းတွေကလည်းပိန်ပိန်လေးတွေ model တွေကိုကြည့်လိုက်ရင်လည်းပိန်ပိန်လေးတွေအဲ့တော့ဝတ်အစားတွေကလည်းငါပိန်ပိန်လေးဆိုရင်ပိုလှမှာပဲအဲ့လိုမျိုး reason လားအဲ့လိုမျိုးဆိုရင်တော့ကိုယ့်ရဲ့ခန္ဓာကိုယ်ပြောင်းဖို့ကမသင့်တော်ဘူးเนาะအဲ့တော့ပါလေကိုယ့်ရဲ့ reason ကပါလေဘာဖြစ်လို့ပြောင်းချင်တာလဲအဲ့ဒီအကြောင်းရင်းလေးအဲ့ဒါလေးကိုဘာမှမလုပ်ခင်အဲ့ဒါလေးကိုအရင်စမ်းစစ်ပေးအဝတ်အစားဆိုလို့နောက်တစ်ခုအရေးကြီးတာမေဟန်ပြောပြမယ်ဒီအဝတ်အစားတွေရဲ့ size တွေ small medium large xl အဲ့ဒါတွေကိုအဲ့ဒါတွေအားလုံးကိုအဲ့ဒီ size တွေကိုဒီ main ကလေးတွေအရင်စိတ်ပူတယ် shopping boy ဆိုရင်တကယ်ချင်းတယောက်ကသူယူလိုက်တာ small ဟာငါတော့ medium ဆိုတော့ငါ့ခန္ဓာကိုယ်ကကြီးနေတယ်လို့ဖြစ်တာလားငါရောဘာလို့ small မဝင်နိုင်တာလဲအဲ့ဒီ pressure အဲ့ဒီခံစားမှုတွေအဲ့ဒါတွေအရင်များတယ်အဲ့ဒါတွေကဘာမှမလိုဘူးညီမတို့ကိုယ့်ရဲ့ခန္ဓာကိုယ်ကပါလေကိုယ်ဝတ်လိုက်ရင် large နဲ့လှရလား xl နဲ့လှရလား medium နဲ့လှရလားကိုယ်ကဝတ်လိုက်တဲ့ဟာဘယ်ဟာနဲ့ confident ပို့ဖြစ်လဲအဲ့ဒါကိုဝတ်အဲ့ဒီရဲ့ size အဲ့ဒီအင်ကြီးမှာရေးထားတဲ့ tag မှာရေးထားတဲ့ small medium အဲ့ဒီ size ကအရေးမကြီးဘူးလုံးဝအဲ့လို size ကိုကြည့်ပြီးစိတ်ညစ်နေမဲ့အစားကိုဝတ်စားတစ်ခုဝတ်လိုက်ပြီဆိုရင်အဲ့ဝတ်လိုက်တဲ့ဝတ်အစားနဲ့ confident ရှိရှိနေနိုင်အောင်အဲ့ဒီစိတ်ကို confident ရှိအောင်ဒါအဲ့ဒါလေးကိုဒါလေ့ကျင့်ပေးကိုလှတယ်ဆိုတာအဲ့ size ကအဆုံးဖြတ်ပေးတာမဟုတ်ဘူးကိုကဒီဝတ်လိုက်တဲ့အဝတ်အစားထဲမှာကို confident ဖြစ်လာပို့ဘလို့ခံစားရလဲအဲ့ဒီဟာကညီမလှမလှဘူးအဲ့ဒါကအဆုံးဖြတ်ပေးတယ်နောက်တစ်ခုကကိုယ့်ရဲ့အခုလက်ရှိရှိနေတဲ့ခန္ဓာကိုယ်နဲ့အလှပဆုံးဖြစ်အောင် confident အရှိဆုံးဖြစ်နိုင်အောင်ဝတ်နိုင်ဖို့အဲ့ဒါလေးကိုစူးစမ်းပေးလက်ရှိရှိနေတဲ့ခန္ဓာကိုယ်နဲ့လို့မင်းဟန်ဘာလို့ပြောလဲဆိုတော့ခန္ဓာကိုယ်နည်းနည်းပြည့်တဲ့ညီမတွေကဟာငါရဲ့ခန္ဓာကိုယ်ကပြည့်နေလို့နည်းလေးသာပိန်သွားရင်ဒီလို skirt ကလေးနဲ့ပူလာမှာခန္ဓာကိုယ်ပိန်တဲ့ညီမတွေရောဟာငါရဲ့တင်ကအလောက်မရှိလို့တင်လေးသာနည်းလေးပိုကားမယ်ပိုပြီးတော့နည်းနည်းလေးတင်ရှိမယ်ဆိုရင်ဒီလိုမျိုးပေါင်းမိနေနဲ့ပိုလာမှာအရက်ပူတဲ့ညီမတွေကလည်းဟာအရက်ကလေးသာရှိရင်ဒါမျိုးလေးပိုလာမှာအဲ့တော့အဲ့လိုမျိုးကို့မှာမရှိတာကိုစိတ်ညစ်ပြီးတော့နေမယ်အစားကို့မှာရှိတဲ့ခန္ဓာကိုယ်နဲ့အသင့်တော်ဆုံးအလှပဆုံးဖြစ်နိုင်အောင်အဲ့ဒါမျိုးတွေကိုဝတ်တောင်လေ့ကျင့်ပေးအဲကြောင့်မင်းရဲ့ဒီ body type like body shape like styling လုပ်တဲ့ video တွေအဲ့ဒါတွေရှိတာအဲ့ဒီ video တွေရဲ့ရည်ရွယ်ချက်ကကိုယ့်ရဲ့ခန္ဓာကိုယ်ကဘာပဲဘာ shape ပဲဘာ type ပဲဖြစ်နေပါစေကိုယ်သာဝတ်တက်တယ်ရွေးတက်တယ်ဆိုရင် style ကြအမြဲလှပနိုင်တယ်မင်းကအဲ့ဒါပြောချင်လို့အဲ့ video လေးတွေကိုလုပ်ပေးတာနောက်တစ်ခုကဒီကိုယ့်ရဲ့ body ကိုဝေဖန်တာမင်းကလေးရားထဲမှာဆိုညီမတို့ခဏခဏဖြစ်တယ်အပြင်သွားနေတယ်တကယ်ချင်းတယောက်ကစပြီးတော့ဟာငါ့ရဲ့ bike ကနည်းနည်းလေးပူလာတယ်လို့ပဲစိတ်ညစ်လိုက်တာတယောက်ကအဲ့လိုမစားလိုက်နဲ့နောက်တယောက်ကအေးဟဲ့ငါလည်းဒီရက်ပိုင်းဝိတ်တက်လာသလားလို့စိတ်ညစ်နေတာဒါနဲ့နောက်တယောက်ကဝင်ပြီးတော့အေးဟုတ်တယ်ငါလည်းလေ့ကျင့်ခန်းလုပ်ဦးမှာ gym join ဦးမှာဝိတ်ကပြန်တက်လာပြန်ပြီဒီလေအဲ့လိုမျိုးတယောက်ကသူ့ရဲ့ခန္ဓာကိုယ် negative အကြောင်းလေးမပြောလိုက်နဲ့ကျန်တဲ့တငယ်ချင်းတွေကပါဝင် join ပြီးတော့အဲ့တငယ်ချင်းကိုအဖော်လုပ်တဲ့အနေနဲ့သူတို့ခန္ဓာကိုယ်တွေလည်းမကောင်းကြအောင်အဲ့လိုမျိုးတွေဝင်ပြောတယ်ညီမတို့အဲ့လိုမျိုးအကျင့်ကိုလုံးဝဖြတ်ပြီးဘာဖြစ်လို့လဲဆိုတော့မိမရဲ့ခန္ဓာကိုယ်ကအမြဲတမ်းလှနေရမယ်အမျိုးသမီးတယောက်ဆိုတာအမြဲလှရမယ်ပိန်နေရမယ်ဆိုရယ်အဲ့ဒီ pressure အမျိုးသမီးတွေဒီ main ကလေးတွေအချင်းချင်းအရန်နားလေတယ်အဲ့ကျတယောက်ကကိုယ့်ခန္ဓာကိုယ်ကိုမကြိုက်ဘူးစိတ်ညစ်တယ်လို့ပြောလိုက်ရင်နောက်တယောက်ကပါငါပါငါရဲ့ခန္ဓာကိုယ်စိတ်ညစ်တယ်လို့ဝင်ပြောနေတာအဲ့ဒီလူကိုအားပေးတာလုံးဝမဟုတ်ဘူးဘလို့လုတ်ပေးတယ်လဲဆိုတော့အဲ့တငယ်ချင်းကိုတကယ်ကြီးနင်းခနာကိုကနင်းဘိုက်ပူနံမဟုတ်ဘူးနင်းစိတ်ထင်နေလို့နင်းရဲ့အရက်ရှည်ရှည်လေးနဲ့နင်းဘောင်းမီတိုလေးဝှက်လိုက်တယ်ဆိုရင်ဘယ်တော့လာလဲနင်းရဲ့ခြေထောက်လှလှလေးနဲ့နင်းအဲ့ခနာကိုအပေါ်ပိုင်းကိုမြင်တော့မမြင်ရဘူးအဲ့လိုမျိုးအားပေးပေးအဲ့လိုပဲကိုယ့်ရဲ့ body အကြောင်းလဲအဲ့တငယ်ချင်းကိုဟာငါကတော့ဟုတ်တယ်ဒီတင်ကားတာစကတ်တင်နဲ့လှတာအဲ့ကြောင့်ငါကတော့ဒီလိုတင်ကားတာလေးကိုကြိုက်တယ်အဲ့လိုမျိုးပေါ့ positivity အဲ့ဒီအကောင်းမြင်စိတ်တဲ့အဲ့ဒါလေးကိုဖြန့်ပေးဖြန့်မှာအဲ့ negative ကိုကမကြိုက်ဘူးတငယ်ချင်းကလည်းမကြိုက်ဘူးငါလည်းဒါမျိုးမကြိုက်ဘူးဆိုတော့အဲ့ negative တွေအဲ့ဒါလေးကိုဖြန့်ရမှာမဟုတ်ဘူး main ကလေးတွေအမျိုးသမီးတွေတယောက်နဲ့တယောက်အားပေးကြပါအခုလိုမျိုးအကောင်းမြင်စိတ်တဲ့ဖြန့်တာပေါ့အဲ့ဒီနေရာမှာကိုလည်းပို့ပြီးတော့ energy ထည့်ပြီးတော့တယောက်နဲ့တယောက်အားပေးပေးရင်ပိုမကောင်းဘူးလားနော်
ီးတော့တချို့ညီမတွေရှိတယ်ဟာငါခဏကိုကမဝပါဘူးပိန်လည်းမပိန်ပါဘူးဒါပေမဲ့ဒီပေါင်လေးမြတ်နည်းနည်းလေးသေးသွားရင်ဒီလက်မောင်းလေးမြတ်နည်းနည်းလေးတွယ်သွားရင်ငါအရက်ကလေးမြတ်နည်းနည်းလေးရှည်သွားရင်ငါရဲ့ပေါင်ကဒီအမှတ်တင်များမရှိရင်အဲ့လိုမျိုးသာဆိုရင်ငါပိုလှသွားမှာဆိုပြီးတော့အဲ့ဒါတွေကိုစိတ်ညစ်ပြီးတော့ပေါင်တုတ်တယ်ဆိုပြီးတော့ဘောင်းမီမဝစ်ချင်တာတို့အရက်ပူတယ်ဆိုပြီးတော့အရက်နဲ့ပတ်သက်ပြီးစိတ်ညစ်နေတာတို့အဲ့လိုမျိုးရှိတယ်ညီမတို့မင်းတခုပြောပြမယ်ခုနညီမတို့ပြောတဲ့ဒီ flaws တွေပေါ့မကြိုက်တာတွေကိုဒီတကဘာတစ်ခုလုံးမှာဘယ်သူပဲ notice ဖြစ်လဲဘယ်သူပဲသတိထားမိလဲသိလားညီမတယောက်ပဲသတိထားမိတာဘယ်သူမှသတိမထားမိဘူးဥပမာတစ်ခုမင်းဟန်ပေးပေးမယ်ခုညီမတို့ကြောင်းမှာတငယ်ချင်းတွေထဲမှာလှတယ် stylish ဖြစ်တယ်ဆိုတဲ့တယောက်ကိုကြည့်လိုက်ညီမအတွက်တော့အဲ့တယောက်ကအရင် stylish ဖြစ်တယ်လှတယ်သူ့ကိုပြီးရင်မေးကြည့်သူ့ရဲ့ခန္ဓာကိုယ်မှာသူမကြိုက်တာတွေရှိသလားဆိုပြီးတော့မေးကြည့်အနည်းဆုံး3ခုလောက်ပြောပြလိုက်မယ်ညီမထင်ထားလားအဲ့လိုမျိုးသူ့ခန္ဓာကိုယ်မှာအဲ့လောက် stylish ကြတဲ့လူအဲ့လောက် style ရှိတဲ့လူလှတဲ့လူပေါ်မှာခန္ဓာကိုယ်မှာမကြိုက်တာဘယ်လိုလို့ရှိမှာလဲအဲ့လိုမျိုးထင်ထားရမလားအတူတူပဲခုညီမထင်နေတဲ့ငါခနာကိုကဒါတွေမလောက်ဒါတွေမကြိုက်ဘူးဆိုထင်နေတာတွေကဘယ်သူမှမမြင်ဘူးညီမတယောက်တည်းပဲမြင်တာအဲ့တော့အမြဲတမ်းကိုယ့်ဘော်ဒီမှာဘာတွေမကောင်းနေရလဲဆိုပြီးတော့ရှာကြံပြီးတော့စိတ်ညစ်နေတာထက်စာရင်တငယ်ချင်းနဲ့ပျော်ရွှင်နေပါကိုယ့်ဘဝကိုကိုယ်ဘယ်လောက်ပျော်တယ်လဲကိုယ့်ဘဝမှာကိုယ်ဘာတွေလုပ်ထားလဲအဲ့လိုမျိုးကြည်ကြည်နက်နက်စိတ်တွေအဲ့ဒါတွေ positive တွေရှိအောင်အဲ့ဒါမျိုးတွေကိုအမြဲစဉ်းစားနေပါနောက်ပြီးတော့ဈေးကွက်ပေါ်မှာဒီ products တွေအများကြီးရှိတယ်အသားဖြူအောင်ပိန်အောင်ဝအောင်ဘိုက်ချက်အောင်အမျိုးစုံပဲไอ้ products တွေကိုသုံးမှာအဲ့ဒါတွေလိမ့်မှာညီမတို့လှမှာမဟုတ်ဘူးညီမတို့လှဖို့ကတခုပဲလိုတယ် confidence ကိုယ့်ရဲ့ခန္ဓာကိုယ်ရှိတယ်လို့မျိုးအမြဲတမ်းကြည်ကြည်နက်နက်နဲ့နေနိုင်တဲ့စိတ်နောက်ပြီးတော့ယုံကြည်တဲ့စိတ်ငါခန္ဓာကိုယ်ကငါရဲ့ body အတွက်ငါရဲ့ဘဝအတွက်လှပြီးသားကောင်းပြီးသားငါဒီအမြဲတမ်းသူများရဲ့ရှေ့မှာလှနေတယ် style ကျနေတယ်ဆိုတော့ไอ้ confidence အဲ့ဒီဟာတခုကပဲညီမတို့ကိုလှအောင်လုပ်ပေးနိုင်တာဒီ products တွေဓာတ်တွေဘယ်လောက်ပဲလိမ့်နေနေတောက်နေနေစားနေနေကိုယ့်ရဲ့ခန္ဓာကိုယ်မကျေနပ်ဘူးသဘောမကျဘူးဆိုရင်လှတဲ့သူလုံးဝမဖြစ်နိုင်ဘူးအဲ့လိုမှမဟုတ်ဘူးခန္ဓာကိုယ်ကဘယ်လိုပဲဖြစ်နေနေအသားမဲနေနေညိုနေနေဖြူနေနေဘာပဲဖြစ်နေနေပျော်ပျော်နေရတဲ့တငယ်ချင်းတွေကြားထဲမှာပျော်ပျော်ရွှင်ရွှင်နဲ့ရီမုံမုံနေရတဲ့ confident ရှိတယ်အဲ့လိုမျိုးလူမျိုးလူတွေကပေါင်းတင်းချင်တယ်တငယ်ချင်းလှုပ်ချင်တယ်သူ့ကိုလည်းအမြဲတမ်းလူတွေကကြည့်လိုက်ရင် attractive ဖြစ်တယ်လို့ခံစားရတယ်ဥပမာဆိုရင်ညီမတို့ pitch perfect movie တွေက fat amy သူ့ကိုကြည့်ကြည့်လိုက်သူဆိုရင်သူ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ဘရော့မconfident မဖြစ်နေတာမျိုးမရှိဘူးအမြဲတမ်းရီမောမောပဲဘေးကတကယ်ချင်းနေတယ်လေအမြဲတမ်းသူ့ကိုရီအောင်နေတယ်လှလှပပအမြဲတမ်းတက်ရက်နေတယ်နောက်ပြီးတော့သူဘာဖြစ်လဲသူ့ကိုသူ့ကိုတကယ်ကြိုက်တဲ့ကောင်လေးကသူ့ကို propose လုပ်တယ်အဲ့ကြတော့ဒီကိုယ့်ရဲ့ခန္ဓာကိုယ်ကြောင့်မို့ဟာငါတော့ဝါလို့ပိတ်လို့လူတွေကငါ့ကိုစကားပြောချင်မှမဟုတ်ဘူးတကယ်ချင်းလှုပ်ချင်မှမဟုတ်ဘူးဘယ်သူမှလည်းငါ့ကိုကြိုက်မှမဟုတ်ပါဘူးအဲ့လိုထင်နေတဲ့ညီမတွေအဲ့လိုမျိုးစိတ်တွေကကိုယ့်ကိုဘယ်သူမှစကားမပြောချင်တော့ဘူးကိုယ်ဘာမှကြိုက်မှာမဟုတ်ဘူးလို့ထင်နေတာတွေကကိုယ့်ရဲ့ခန္ဓာကိုယ်ကတားထားတာမဟုတ်ဘူးတကယ်အဲ့ဒါတွေကိုတားထားတာညီမတို့ရဲ့စိတ်အဲ့ကျအဲ့စိတ်ကိုပြင်ပေး positive ဖြစ်အောင်အမြဲနေပျော်ပျော်ရွှင်ဖြစ်အောင်နေနောက်ပြီးတော့ယောက်ျားလေးမှလည်းအဲ့လိုပဲအခု model လေးကိုကြည့်လိုက်ပြီဆိုရင်အရက်ရှိရှိ muscle တွေနဲ့ဟာငါတော့အရက်လည်းမရှိဘူး muscle လည်းမရှိဘူးဗမင်းကလေးမှပြန်ကြိုက်တော့မှာမဟုတ်ပါဘူးအဲ့လိုမျိုးဖြစ်တတ်တယ်အဓိကယောက်ျားလေးမှလည်း confident အဲ့ဒါပဲကိုယ့်ကိုယုံကြည်မှုရှိတဲ့ယောက်ျားလေးအဲ့ဒါကိုကလုံးဝအရေးချင်းတစ်ခုအဲ့ဒီအရေးချင်းကိုကြည့်ပြီးတော့မင်းကလေးတိုင်းကြိုက်နိုင်တယ်အပေါ်ရင်ရုပ်ရည်ကိုပဲကြည့်ပြီးတော့ဟာရပ်ပူလို့မကြိုက်ဘူးအသားမဲလို့မကြိုက်ဘူးအဲ့လိုမျိုးမိန်းကလေးမျိုးဆိုရင်လည်းအဲ့ဒါကို့အတွက်မိန်းကလေးအမှန်မဟုတ်ဘူးအဲ့လိုမိန်းကလေးမျိုးကမှပြန်မကြိုက်တာကိုလည်းစိတ်ညစ်နေစရာမလိုဘူးကိုနဲ့တကယ်တင့်တော်တဲ့မိန်းကလေးအမှန်ကို့ရဲ့အရေးချင်းကိုကြည့်ပြီးတော့ပဲကြိုက်တယ်အပေါ်ရန်ရုပ်ရည်ကိုမဟုတ်ဘူးအဲ့ကြတော့အဲ့ confident အဲ့ဒါလေးကိုရှိအောင်လုပ် body ကပါပဲဖြစ်နေနေစိတ်ပူမနေနဲ့ပြီးတော့နောက်တစ်ခုညီမတို့သိထားမယ်အရေးကြီးတာတစ်ခုကညီမတို့ရဲ့ခန္ဓာကိုယ်ကဒါပဲဖြစ်နေနေဖြူနေနေမဲနေနေပိန်နေနေဝနေနေဘလို့ပဲဖြစ်ဖြစ်ညီမတို့ကိုတကယ်ချစ်တယ်ညီမတို့ရဲ့မိသားစုတငယ်ချင်းကိုယ့်ရဲ့ဘဝလက်တွဲပေါ့သူတို့တွေကညီမတို့ကိုအမြဲချစ်နေမှာဂယူးဆိုင်နေမှာအဲ့တော့နောက်ဘသူတွေကြံလဲဒဇိန်တွေပဲကြံလဲအဲ့ကျကိုယ့်ရဲ့ဘဝမှာအရေးမပါတဲ့ဒီဒဇိန်တွေကို impress လုပ်ဖို့အထင်ကြီးအောင်လုပ်ဖို့အတွက်နဲ့ကိုယ့်ကကိုယ့် body ကိုဘာလို့ stress ဖြစ်ပြီးတော့ပြောင်းရင်နေအောင်ပါလဲဟုတ်တယ်မလားအဲ့ဆိုရင်ခုမိဟန်ပြောသွားတာကို့မှာဘလို body shape ပဲရှိရှိဘလို့အသားရောင်ပဲရှိရှိအဲ့ဒါကိုချစ်တတ်ပြီးတော့အဲ့ဒီခန္ဓာကိုယ်နဲ့ confident ရှိရှိနေနိုင်မှုနောက်ပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ပြောင်းချင်တယ်ဆိုရင်ဘာကြောင့်ပြောင်းချင်တာလဲ right reason အတွက်လားကျန်းမာရေးအတွက်လားဒါမှမဟုတ်ကျန်တဲ့ wrong reason တွေအတွက်လားအဲ့ဒါလေးကိုစမ်းစစ်ကြည့်ဖို့နော်မိဟန်ရဲ့ဒီ video လေးကမိန်းကလေးတွေအတွက်တည်းမဟုတ်ဘူးနော်ယောက်ျားလေးတွေအတွက်ပါအသုံးဝင်တဲ့ body image နဲ့ပတ်သက်တဲ့ message လေးပါတယ်အဲ့တော့ကိုယ့်တငယ်ချင်းတွေကိုအချိုးရှိစေတဲ့ဒီ video လေးကိုညီမတို့ share လုပ်ဖို့မမေ့နဲ့နော်ရှယ်လုပ်တဲ့နေရာမှာလဲ body love ဆိုတဲ့ hashtag လေးကိုသုံးပြီးတော့ညီမတို့ရဲ့အကြိုက်ဆုံး body နေရာကဘာလဲတချို့တွေဆိုရင်ခြေောက်ကလေးကိုကြိုက်တယ်တချို့ဆိုရင်ကိုယ့်ရဲ့မျက်လုံးလေးကိုကြိုက်တယ်စပင်လေးကိုကြိုက်တယ်အဲ့ဒါလေးတွေကိုပြောပြပြီးတော့ share လုပ်ပေးအဲ့လိုလုပ်ပြီးတော့မိဟန်နဲ့ညီမတို့အတူတကွပေါင်းပြီးတော့ခန္ဓာကိုယ်အတွက်အကောင်းမြင်စေအဲ့ဒါလေးကိုဖြန့်ရအောင်ဒီအပိုင်းမှာလူငယ်တွေကကိုယ့်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ stress ဝင်တာတစ်နှစ်တစ်ယောက်ပြိုင်တာအဲ့ဒါတွေအများများတယ်အဲ့ဒီအတွက်မိဟန်ဒီ video လေးကိုလုပ်လိုက်တာအဲ့တော့ဒီ video လေးကို share လုပ်ပြီးတော့လူငယ်တွေအချင်းချင်းတစ်နှစ်တစ်ယောက်ကူညီကြအောင်နော်နောက်ဗီဒီယိုမှာတွေ့မယ်နော်ညီမတို့ bye